တော့ဗတ္တမဘဝတို့89ဆိုရကအရှင်အနန္ဒတိမြတ်စွာဘုရားအထံသို့သစ္စာကြီးလျင်ဒီခိုးရည်တစ်ခုသောနေရာ၌ထိုင်နေတဲ့မြတ်စွာဘုရားအားရှင်ဗျာဘဝဟုဆိုပါ၏ပြင်းများပဲများတော့အတိုင်းအရှိဖြင့်ဘဝဖြစ်ပါတနည်းဟုရောက်၏အာနန္ဒာကာမတကာမဘုံ၌အကျိုးပေးတတ်သောကာမဖြစ်ခဲ့လျင်ကာမဘဝသည်သင်္ချာဖြစ်ပေါ်နိုင်အောင်လို့ဟုမိန့်တော်မူ၏သင်္ချာမဖြစ်ပေါ်နိုင်ပါအရှင်ဘုရားအနန္ဒာဤသို့လျင်ကံဒီလေယာမျိုးနှင့်တူ၏ဝိညာဉ်ဒီမျိုးချင်းနှင့်တူ၏ယနာသည်အစေရည်နှင့်တူ၏ဝိဇ္ဇာသိပင်အကုန်တူဖြစ်၍ယနာအနောင်ဖွဲ့ရှိကုန်သောလတ်တော်တို့အားယုတ်နေသောကာမတကာမဘုံ၌ဝိညာဉ်ဒီတည်၏ဤသို့တည်သောနောင်တပံဘဝတည်း၌ဖြစ်ရ၏အာနာနာယူပတယူပဘုံ၌အကျိုးပေးတတ်သောကာမဖြစ်ခဲ့လျင်ယူပဘဝသည်သင်္ချာဖြစ်ပေါ်နိုင်အောင်လို့ဟုသိတော်မူ၏အရှင်ရာသင်္ချာမဖြစ်ပေါ်နိုင်မှာအာနန္ဒဤသို့တွင်ကံသည်လေယာမြင်နှင့်တူ၏ဝိညာဉ်သည်မျိုးစိနှင့်တူ၏ဒနာသည်သိရည်နှင့်တူ၏အဝိဇ္ဇာသိပင်အကုန်သည်ရှိ၍ယနာအနောင်ဖွဲ့ရှိကုန်သောတတ္တဝါတို့အားအလေလဖြစ်သောရူပတရူပဘုံ၌ဝိညာဉ်သည်ဒီဤသို့ဒီသောနောင်တပံဘဝတည်း၌ဖြစ်ရ၏အာနန္ဒအရူပတအရူပဘုံ၌အကျိုးပေးတတ်သောကံမဖြစ်ခဲ့လျင်အရူပဘဝသည်သင်္ချာဖြစ်ပေါ်နိုင်အောင်လို့ဟုနေတော်မူ၏ဒီဗျာသင်္ချာမဖြစ်ပေါ်နိုင်မှာအာနန္ဒဤတို့တွင်ကံသည်လေယာမြင်နှင့်တူ၏ဝိညာဉ်သည်မျိုးစိနှင့်တူ၏ယနာသည်အစေရည်နှင့်တူ၏ဝိဇ္ဇာသိပင်အကုန်သည်ဖြစ်၍ယနာနောဝဲဒီကုန်သောတတ္တဝါတို့အားမြတ်သောအရူပတအရူပဘုံ၌ဝိညာဉ်သည်တည်ဤသို့ဒီသောနောင်တပံဘဝတည်း၌ဖြစ်ရ၏အနန္ဒာဤသို့လျင်ဘဝဖြစ်သည်ဟုဟောတော်မူ၏သတ္တတို့ဒုတိယဘဝတို့88တို့အကအရှင်အနန္ဒတိမြတ်စွာဘုရားသံဃာသင်္ကပြီးလျင်မြတ်စွာဘုရားရှင်ဘုရားဘဝဟုဆိုပါ၏ရှင်ဘုရားအဘယ်များလောက်အတိုင်းအရှိဖြင့်ဘဝဖြစ်ပါတနည်းဟုလျှောက်၏အာနန္ဒကာမတကာမဘုံ၌အကျိုးပေးတတ်သောကာမဖြစ်ခဲ့လျင်ကာမဘဝသည်သင်္ချာဖြစ်နိုင်အောင်လို့ဟုနေတော်မူ၏ရှင်ဘုရားသင်္ချာမဖြစ်ပေါ်နိုင်မှာအာနန္ဒဤသို့တွင်ကံသည်လေယာမြင်နှင့်တူ၏ဝိညာဉ်သည်မျိုးစိနှင့်တူ၏သဏ္ဍာသည်အစေရည်နှင့်တူ၏ဝိဇ္ဇာသိပင်အကုန်သည်ဖြစ်၍ဇနာအနောင်ဖွဲ့ရှိကုန်သောတတ္တဝါတို့အားယုံနေသောကာမတကာမဘုံ၌စေတနာသည်တည်၏တောင့်တခြင်းသည်တည်၏ဤသို့ဒီသောနောင်တပံဘဝတည်း၌ဖြစ်ရ၏အာနန္ဒရူပတရူပဘုံ၌အကျိုးပေးတတ်သောကံဖြစ်ခဲ့လျင်ရူပဘဝသည်သင်္ချာဖြစ်ပေါ်နိုင်အောင်လို့ဟုနေတော်မူ၏ရှင်ဗျာသင်္ချာမဖြစ်ပေါ်နိုင်မှာအာနန္ဒဤသို့တွင်ကံသည်နေရာမျိုးနှင့်တူ၏ဝိညာဉ်သည်မျိုးစုံနှင့်တူ၏နန္ဒာသည်အစိရည်နှင့်တူ၏ဝိဇ္ဇာသိပင်အကုန်တူဖြစ်၍နန္ဒာအနောင်အဘွဲရှိကုန်သောသတ္တဝါတို့အားအလယ်လတ်ဖြစ်သောရူပတရူပဘုံ၌စေတနာသည်တည်၏တောင့်တခြင်းသည်တည်ဤသို့ဒီသောနောင်တပံဘဝအဖြစ်၌ဖြစ်ရ၏အာနန္ဒာအရူပတအရူပဘုံ၌အကျိုးပေးတတ်သောကံဖြစ်ပေါ်ခဲ့လျင်အရူပဘဝသည်သင်္ချာဖြစ်ပေါ်နိုင်အောင်လို့ဟုနေတော်မူ၏ရှင်ဗျာသင်္ချာမဖြစ်ပေါ်နိုင်မှာအာနန္ဒာဤသို့တွင်ကံသည်လေယာမြင်နှင့်တူဝိညာဉ်သည်မျိုးစိနှင့်တူဓဏ္ဍာသည်အစေရည်နှင့်တူဝိဇ္ဇာသိပင်အကုန်သည်ရှိ၍ဇနာနောင်ဖွဲ့ရှိကုန်သောလတ္တဝါတို့ဟာမြတ်သောအရူပတအရူပဘုံ၌စေတနာသည်တည်၏တောင့်တခြင်းသည်တည်ဤသို့ဒီသောနောင်တပံဘဝတည်း၌ဖြစ်ရ၏အာနန္ဒဤသို့တွင်ဘဝဖြစ်သည်ဟုဟောတော်မူ၏ဓမ္မတို့ဒီလဘဒတို့89ထိုအကမြတ်စွာဘုရားအထံတို့သင်္ကာယရှိခိုးလျက်တခုသောနေရာ၌ထိုင်နေသောအရှင်အာနန္ဒအာမြတ်စွာဘုရားသည်အာနန္ဒအသက်ဆံပြအာထုအပ်သောအရေးကျင့်၎င်းမြတ်သောကျင့်ကိုကျင့်သုံးမှု၎င်းအထင်အားဖြင့်ဖြစ်သော
အမြတ်တရား၎င်းထိုအလုံးသည်လိုအပ်သောအကျိုးရှိပါသလားဟုနေတော်မူ၏အရှင်ဘုရားဤရ၌မုတ်ချအားဖြင့်မရှိစေသင့်သာဟုလျှောက်၏အာနန္ဒတို့ဖြင့်လျှင်ဝေဒံလောဟုမိန့်တော်မူ၏အရှင်ဘုရားအကျဉ်းတို့သဘောရှိသောအသက်ဆံဗျာအတုအပ်သောအလေးချင်းမြတ်တော်ခြင်းကိုရှင်းသုံးမှုအထင်အားဖြင့်ဖြစ်သောမြတ်တရားကိုမြည်ဝဲတော်သူအားအကုသိုလ်တရားတို့ဘုရားကုန်၏ကုသိုလ်တရားတို့ဆုပ်ယုတ်ကုန်၏ဒီလိုသဘောရှိသောအသက်ဆံဗျာအတုအပ်သောအလေးချင်းမြတ်တော်ခြင်းကိုရှင်းသုံးမှုအထင်အားဖြင့်ဖြစ်သောအမြတ်တရားတို့သည်အကျိုးမရှိနိုင်ပါအရှင်ရာအသက်ဆံဗျာအတုအပ်သောအလေးချင်းမြတ်တော်ခြင်းကိုရှင်းသုံးမှုအထင်အားဖြင့်ဖြစ်သောအမြတ်တရားတို့ကိုမြည်ဝဲတော်သူကအကုသိုလ်တရားတို့ဆုပ်ယုတ်ကုန်၏ကုသိုလ်တရားတို့ဘုရားကုန်၏ဤသို့သဘောရှိသောအသက်ဆံများအထုအပ်သောအလေးချင်းမြတ်တော်ခြင်းကိုရှင်းသုံးမှုအထင်အားဖြင့်ဖြစ်သောအမြတ်တရားသည်အကျိုးရှိနိုင်ပါ၏ဟုလျှောက်၏အရှင်အာနန္ဒာသည်ဒီတရားကိုလျှောက်၏မြတ်စွာဘုရားသည်ဖြစ်တတ်တော်မူ၏ထိုအခါအရှင်အာနန္ဒာသည်ငါစကားကိုမြတ်စွာဘုရားဖြစ်တတ်တော်မူပါ၏ဟုထိုင်ရာမှထ၍မြတ်စွာဘုရားကိုရှိခိုးပြီးလျင်အယုဒ္ဓေပြုလျက်ခေကွာတော်၏ထိုအခါမြတ်စွာဘုရားသည်အရှင်အာနန္ဒာခေသွား၍မကြမီပင်ယဟန်တို့ကိုယဟန်တို့အာနန္ဒာကကျင်စေတက္ကပုဂ္ဂိုလ်သာသည်ယင်းတို့ကျင်စေတက္ကပုဂ္ဂိုလ်ဖြစ်လင်ကြသောထိုအာနန္ဒာနှင့်ဉာဏ်ညာယာဓာတုတမြတ်ဒုနီသူကိုရလွယ်သောသဘောရှိသည်မဟုတ်ပေဟုမိန့်တော်မူ၏အထမတို့ကိုခန္ဓာသာတတို့ဖြစ်စေထိုအခါအရှင်အာနန္ဒာတိမြတ်စွာဘုရားထံသို့ချင်းကား၍ရှိခိုးပြီးလျင်သကုသောနေရာ၌ထိုင်လျက်မြတ်စွာဘုရားအားရှိသောရာမိအောင်လို့သာဉာဏ်သာ၏ဉာဏ်ညာတို့ဉာဏ်မတော်သောနတ်နာမျိုးတို့သည်သုံးမျိုးတို့ပါသည်ခဲသုံးမျိုးတို့မျိုးမူအမြင့်နန္တာမျိုးအမြင့်နန္တာမျိုးအပွင့်နန္တာမျိုးတို့သည်အရှင်ဘုရားမိအောင်တို့သာဉာဏ်တော်၏ဉာဏ်ညာတို့ဉာဏ်မတော်သောနတ်နာမျိုးတို့သည်ဒီသုံးမျိုးတို့ပါသည်အရှင်ဘုရားမိအောင်တို့လည်းသွားနိုင်ဉာဏ်ညာတို့လည်းသွားနိုင်လေးအောင်လေးညာနှစ်နေရာလုံးတို့လည်းသွားနိုင်သောလက်ဆုံးတစ်ခုသောဉာဏ်နာမျိုးသည်ရှိနိုင်ပါလားဟုလျှောက်၏အာနန္ဒာလေးယောက်တို့လည်းဉာဏ်သွားနိုင်ဉာဏ်ညာတို့လည်းဉာဏ်သွားနိုင်လေးယောက်လေးညာနှစ်နေရာလုံးတို့လည်းဉာဏ်သွားနိုင်သောလက်ဆုံးတစ်ခုသောဉာဏ်နာမျိုးသည်ရှိဟုမိန့်တော်မူ၏ဒီမြာလေးယောက်တို့လည်းဉာဏ်သွားနိုင်ဉာဏ်ညာတို့လည်းဉာဏ်သွားနိုင်လေးယောက်လေးညာနှစ်နေရာလုံးတို့လည်းဉာဏ်သွားနိုင်သောလက်ဆုံးတစ်ခုသောနတ်နာမျိုးကအဖေပါနည်းဟုရောက်၏အာနန္ဒာဤလောကဝေအကျဉ်ယောနီကုန်း၌ယောက်ျားဖြစ်စေမိန်းမဖြစ်စေဘုရားတရားတန်ခါကိုကိုယ်ပဲရှိတတ်၏လူတဲ့တတ်ခြင်းမပေးသည်ကိုယူခြင်းကာမတို့၌မှားယွင်းစွာလွန်ကျူးခြင်းမဟုတ်မှန်မှန်ပြောဆိုခြင်းမိလျော်ကြောင့်ဖြစ်သောဒီရက်ကိုတောက်ခြင်းမှတောင်းခြင်း၏မိနာရှိ၏ကောင်းသောသဘောရှိ၏ဝန်တို့ခြင်းဟုသောအမြင့်ကြီးမှကျင်းသောစိတ်ဖြင့်အိမ်ကိုအုပ်ချုပ်နေ၏လွတ်လွတ်စွန့်လေးရှိ၏ထေကျော်ပြီးသောလက်ရှိ၏စွန့်ကြဲမှု၌ရောပါ၏တောင်းခံသူတို့နှင့်ဆက်ဆက်လျက်ရှိ၏ဒီကံခြင်းဝေဖန်ခြင်း၌ရောပါ၏လက်မနာပြမနာတို့သည်ဘုသူ၏ဂုဏ်တရင်ကိုအရလေးမျက်နာတို့၌ရောဆိုကုန်၏ဤမိသောယာနီကုန်၌ဤမိသောယောက်ျားသည်လည်းကောင်းမိန်းမသည်လည်းကောင်းဘုရားတရားသံဃာကိုကိုယ်ဝယ်ရှိတာ၏သူတဲ့သတ်ခြင်းမပေးသည်ကိုယူခြင်းကာမတို့၌မှားယွင်းစွာလွန်ကျူးခြင်းမဟုတ်မှန်မှန်ပြောဆိုခြင်းမိလျော်ကြောင့်ဖြစ်သောဒီရက်ကိုတောက်ခြင်းမှရှောင်ခြင်း၏လီလာရှိ၏ကောင်းသောသဘောရှိ၏ဝန်တို့ခြင်းဟုသောအမြင့်ကြီးမှကျင်းသောစိတ်ဖြင့်အိမ်ကိုအုပ်ချုပ်နေ၏လွတ်လွတ်စွန့်ကြဲနေရှိ၏သေကျော်ပြီးသောလက်ရှိ၏စွန့်ကြဲမှု၌ပြောပါ၏တောင်းခံသူတို့နှင့်ဆက်ဆက်လျက်ရှိ၏လေကံခြင်းဝေဖန်ခြင်း၌ပြောပါ၏ဟုပြောဆိုကြကုန်၏နတ်တို့သည်လည်း
ထိုသူ၏ဂုဏ်သတင်းကိုပြောဆိုကြကုန်၏ဤမိသောယာနီဂုဏ်၌ဤမိသောယောက်ျားသည်လည်းကောင်းမိန်းမသည်လည်းကောင်းဘုရားတရားတန်ခါကိုကိုယ်ရဲ့ရှိကြ၏လူတဲ့သားချင်းမိလျော်ကြောင့်ဖြစ်သောမိရဲ့ကိုတောက်ချင်းမှကြောင်းကျင်၏ဒီလရှိ၏ကောင်းသောသဘောရှိ၏ဝန်လိုခြင်းဟုသောအငြိကြီးမှသင်သောစိတ်ဖြင့်အိမ်ကိုအုပ်ချုပ်နေ၏လွတ်လွတ်ဆွန်ကြဲနေရှိ၏ဆွေးကြောပြီးသောလက်ရှိ၏ဆွန်ကြဲမှု၌ပြောပါ၏တောက်ခံသူတို့နှင့်ဆက်ဆက်လျက်ရှိ၏ဒေသံဝေဖန်ခြင်း၌ပြောပါ၏ဟုပြောဆိုကြကုန်၏အနန္တလေးယောက်တို့လည်းကောင်းဉာဏ်သွားနိုင်လေးညာတို့လည်းဉာဏ်သွားနိုင်လေးယောက်လေးညာနှစ်နေရာလုံးတို့လည်းဉာဏ်သွားနိုင်သောနာနာမျိုးပါဤဆိုရပြီးသရဏဂုံစသည်နှင့်ပြည့်စုံခြင်းဂုံတည်းပေသည်မန္တုဉာဏ်သည်လေးညာတို့မရောက်နိုင်နာနကုတောင်းစလစေယုံမန္တုဤဉာဏ်သည်လည်းလေးညာတို့မရောက်နိုင်ကုန်လူတော်ကောင်းတို့ဤဉာဏ်သည်ကလေးညာတို့ရောက်နိုင်လူတော်ကောင်းသည်ကရစေမြနာအလုံးတို့ကိုဂုံတည်းဉာဏ်ဖြင့်လင်းပြန်လွှမ်းမိုးနိုင်၏ဟုမိန့်တော်မူ၏နဝမတို့30သုလနိကာတို့81သုဘဉာဏန္တာတိမြတ်စွာဘုရားထံသို့သင်္ကာ၍သစ်ခိုးပြီးလျင်တခုသောနေရာ၌ထိုင်လျက်မြတ်စွာဘုရားအားရှင်ဗျာဤစကားကိုမြတ်စွာဘုရားအထံတော်မှဗိတော်နာကြားမှတ်သားရဘူးပါသည်ခန္ဓာနာတိကြီးမြတ်စွာဘုရား၏အဘိဓုအမည်ရှိသောလာဝကသည်ဓမ္မဘုံ၌တည်လျက်လောကတတထောင်ကိုအတန်းဖြင့်ရသည်ခြင်း၌ဤဟုမှတ်သားရဘူးပါသည်ရှင်ဗျာသူသောသူကိုခံတော်မူတတ်သောလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာမိတော်မူသောမြတ်စွာဘုရားသည်ကအဘယ်များလောက်သောအရက်ကိုအတန်းသောဖြင့်ရသည်စေရန်သွမ်းနိုင်ပါသည်ဟုလျှောက်၏အာနန္ဒာထိုအဘိဓုသည်ဒိဋ္ဌိတာဝကမြတ်တာသည်မြတ်စွာဘုရားတို့သည်ကမနိုင်ရှိအပ်သောပုဂ္ဂိုလ်တို့ဖြစ်သည်ဟုမိန့်တော်မူ၏နှစ်ကြိမ်မြောက်လဲအရှင်အနန္ဒာသည်ရှင်ဗျာဤစကားကိုမြတ်စွာဘုရားထံတော်မှတတိတော်ငါကြမှတ်သားရဘူးပါသည်အနန္ဒာသိက္ခီမြတ်စွာဘုရား၏အဘိဓုအမည်ရှိသောဘာဝကအသည်ဓမ္မဘုံ၌တည်လျက်လောကတဒေတောင်ကိုအတန်ဖြင့်ကြာတိစေနိုင်၏ဟုမှတ်သားရဘူးပါသည်ရှင်ဗျာဘုရားသူကိုခံတော်မူတတ်သောအလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောမြတ်စွာဘုရားသည်ကဘယ်မျှလောက်သောအရက်ကိုအတန်တော်ဖြင့်ကြာတိစေရန်သွမ်းနိုင်ပါသည်ဟုလျှောက်၏အာနန္ဒာထိုအဘိဓုသည်ဒိဋ္ဌိတာဝကမြတ်တာသည်မြတ်စွာဘုရားတို့သည်ကမနိုင်ရှိအပ်သောပုဂ္ဂိုလ်တို့သည်ဟုမိန့်တော်မူ၏ဘုန်းကြီးများလည်းရှင်အနန္ဒာသည်ရှင်ဘုရားဤစကားကိုမြတ်စွာဘုရားအထံတော်မှာတတိတော်ငါကြမှတ်သားရဘူးပါသည်အာနန္ဒာသိက္ခီမြတ်စွာဘုရား၏အဘိဓုအမည်ရှိသောသာဝကသည်ဓမ္မဘုံ၌တည်လျက်လောကတတထောင်ကိုအတန်ဖြင့်ကြာတိစေနိုင်၏ဟုမှတ်သားရဘူးပါသည်ရှင်ဗျာဘုရားသူကိုခံတော်မူတတ်သောအလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောမြတ်စွာဘုရားသည်ကအဘယ်များလောက်သောအရက်ကိုအတန်တော်ဖြင့်ကြာတိစေရန်သွမ်းနိုင်ပါသည်ဟုလျှောက်၏အာနန္ဒာစကြဝဠာတေတောင်ရှိသုလနိကာလောကတငယ်ကိုသင်ကြဘူး၏လောဟုနေတော်မူ၏ဘုရားကြည်တော်မြတ်စွာဘုရားထိုသုလနိကာလောကတကိုဟောခြင်းတမ္မာသည်ဘောင်းတော်ရကိုဆိုတော်မူသောမြတ်စွာဘုရားထိုသုလနိကာလောကတကိုဟောခြင်းတမ္မာသည်မြတ်စွာဘုရားဟောတော်မူမည်သုလနိကာလောကတကိုမြတ်စွာဘုရားထံတော်မှရနာရ၏ငါတို့သည်မှတ်သားဆောင်ထားကြရပါလိမ့်မည်ဟုလျှောက်၏အနန္ဒာတို့ဖြင့်လည်းနာကြလော့ကောင်းစွာနှလုံးသွင်းလောဟောပြီးအဟုမိန်တော်မူ၏အရှင်ဘုရားကောင်းပါပြီဟုအရှင်အနန္ဒာသည်မြတ်စွာဘုရားအားပြန်ကြားလျှောက်တတ်၏မြတ်စွာဘုရားသည်ဤစကားကိုမိန်တော်မူ၏ခန္ဓာနာလနေသို့လဲလဲလျက်ရမျက်နာတို့ထုံးလင်းတောက်ပါရာလက်ကြဝဠာတစ်ခုအပိုင်းခြားကိုလက်ထောင်ဖြင့်
မြောက်ယူရသောလောကသည်ရှိ၏သို့လောကရတထောင်၌လတထောင်နေတထောင်မြင်းမိုးတောင်မင်းတထောင်ဇဘူဒိတ်တောင်ကျွန်းတထောင်အပရာကောယာနအနောက်ကျွန်းတထောင်ဥဒ္ဒရခုရုမြောက်ကျွန်းတထောင်ဒုက္ခဝိသေဟအရှိကျွန်းတထောင်မဟာသမုဒ္ဒရာလေးတောင်နမင်းကြီးလေးတောင်သတုမာရဏဘုံတထောင်ယဝရိန္ဒနာဘုံတထောင်ယမနာဘုံတထောင်ဥဒိတနာဘုံတထောင်နေမနာရတိနာဘုံတထောင်ဒရနေမိတဝေသဝရိနဘုံတထောင်ယမဘုံတထောင်ရှိ၏ဟန္နနာဤလောကကိုတထောင်ဖြင့်မြောက်ခြင်းရှိသောသုလနိကာလောကတဟုဆိုရ၏ဟန္နနာတထောင်ဖြင့်မြောက်ခြင်းရှိသောသုလနိကာလောကတတစ်ခုအပိုင်းအခြားကိုတထောင်ဖြင့်မြောက်ရသောလောကသည်ရှိ၏ဟန္နန္တာဤလောကကိုနှစ်ကြိမ်မြောက်တထောင်ဖြင့်မြောက်ခြင်းရှိသောမေဇိမိကာလောကတဟုဆိုရ၏ဟန္နန္တာနှစ်ကြိမ်မြောက်တထောင်ဖြင့်မြောက်ခြင်းရှိသောမေဇိမိကာလောကတတစ်ခုကိုတထောင်ဖြင့်မြောက်ရသောလောကသည်ရှိ၏ဟန္နန္တာဤလောကကိုလုံခြင်းဒုက္ခဖောင်များစွာမြောက်ခြင်းရှိသောမဟာလောကတဟုဆိုရ၏ဟန္နနာမြတ်စွာဘုရားသည်အလိုတော်ရှိသောသေဇာဝလာကလေးတိန်ရှိမဟာလောကတကိုအတန်ဖြင့်ရသည်စေနိုင်၏ထို့ထက်အလွန်လည်းအလိုရှိရာအရာပိုင်းခြားကိုရသည်စေနိုင်၏ဟုမိန့်တော်မူ၏ရှင်ဗျာမြတ်စွာဘုရားသည်ဘယ်သို့တွင်သေဇာဝလာကလေးတိန်ရှိမဟာလောကတကိုအတန်ဖြင့်ရသည်စေတော်မူပါတည်းထို့တဲ့အလွန်လည်းအလိုရှိရာအရာပိုင်းခြားကိုရသည်စေနိုင်ပါသည်ဟုရောက်၏ဟန္နနာမြတ်စွာဘုရားသည်အပြင်ခါ၌သေဇာဝလာကလေးတိန်ရှိမဟာလောကတကိုအယောင်အလင်းဖြင့်နှံ့စေရ၏ထိုအခါထိုတတ္တဝါတို့သည်ထိုအယောင်အလင်းကိုဤကုန်ရ၏ထိုနောက်မြတ်စွာဘုရားသည်ကြွကြော်တံကိုပြုရ၏အတန်ကိုကြားစေနိုင်ရ၏ဟန္နန္တာဤသို့လျှင်မြတ်စွာဘုရားသည်သေဇာဝလာကလေးတိန်ရှိမဟာလောကတကိုအတန်ဖြင့်ကြားသိစေနိုင်၏ထို့တဲ့အလွန်လည်းအလိုရှိရာအရာပိုင်းခြားကိုကြားသိစေနိုင်၏ဟုမိန့်တော်မူ၏ဒီလိုမိန့်တော်မူသောအရှင်အနန္ဒာသည်အရှင်ဥဒ္ဒယီလာလူသာယီမတရားဤသို့ပြောဆို၏ငါအားအရာတော်လေးစတကားငါဒီကောင်းစားရပြီးဒီတကားငါ၏ဆရာမြတ်စွာဘုရားသည်ဤသို့တကောအာနုဘောရှိပါပြီဟုဆို၏အရှင်အာနန္ဒာဤသို့ဆိုသောဘုရားဤသည်အရှင်အာနန္ဒာအားငါရှင်အာနန္ဒာမိဆရာမြတ်စွာဘုရားသည်ဤသို့ပြီးသောတကောအာနုဘောရှိခြင်းသည်မင်းအားဘယ်ကျိုးရှိပါသနည်းဟုဆို၏ဤသို့ဆိုသောအရှင်ဥဒ္ဒယီအားမြတ်စွာဘုရားသည်ဥဒ္ဒယီဒီစကားကိုမဆိုရင်ဥဒ္ဒယီဒီစကားကိုမဆိုရင်ဥဒ္ဒယီအာနန္ဒာသည်တတ်မဲ့ခြင်းရာဂမကင်းသေးပဲအကယ်၍လူသွားခဲ့လျင်ငါဖယား၌ကြီးညိုနေသောသူစိတ်ကြောင့်ခုနှစ်ကြိမ်တိုင်းတိုင်းညပြည်တို့၌နမင်းဖြစ်နိုင်၏ခုနှစ်ကြိမ်တိုင်းတိုင်းဤဇဗုဒ္ဓိကျွန်း၌ပင်ကြီးမြတ်သောစကြဝဠာမင်းဖြစ်နိုင်၏ဥဒ္ဒယီရှင်ရသောကအာနန္ဒာသည်ယခုဘဝ၌ပင်ဗရိနိဗ္ဗာန်ပြုလက်တံဟုမိန့်တော်မူ၏ဓမ္မတို့လုံးဝမြောက်အနန္တဝက်ပြီး၏